ဖြစ်ဝေါ်လာတည့်ရဲ့တနေ့နာနေ့မနေ့ကမင်္ဂလာချင်းကာလအယုံဆုံးအနေနဲ့အေးစင်းတဲ့ပြည်ဒီကုမ္ပဏီမိသားစုများဖြစ်ကြတဲ့တော်မောင်းမောတို့မန္တော်ရာတို့ချူတို့ပူသားရေးဦးဆောင်တဲ့ကုမ္ပဏီမိသားစုများကလာစဉ်လာတိုင်းအားစိတ်နေကံကုသိုလ်နေအပြင်ရန်ကုန်မြို့စေကုမ္ပဏီဘုရားတာဝန်ရှိသူများတို့အား အယုံဆုံးခဲ့ပွဲပေါ်စဉ်ချူချင်းရတာပြပြတို့နဲ့သင်္ကန်းနဝကံမှာလူငွေတို့ကိုစက်ကလူတန်းပြီးတော့ကုသိုလ်မင်္ဂလာပြုလုပ်တယ်လာစင်လာတိုင်းကုသိုလ်တပုံးကဒီလာတော့ဒီကနေ့ဓမ္မလက်ဆောင်အနေနဲ့လူဒကာသမားတွေအားပေးတိုက်တွန်းစကားလေးပြောရင်နာကတော့ဟိုအင်္ဂုတ္တရနိဂေပင်စကနိဗ္ဗာန်မှာလာရှိတဲ့တာရဇ္ဇ တုတ်တံပြောပြပါမယ်။တရဇ္ဇသုဒ္ဓမမြတ်စွာဘုရားကဘာဟောတာလဲဆိုတော့နော်ပရိသတ်လေးပါခြေသာခြေသမီးများတို့ရေးတဲ့လောကမှာမကြောက်ရုံပဲရေရေဝုန်ဝုန်ရှင်သန်ကြပါမကြောက်ရုံပဲရေရေဝုန်ဝုန်ရှင်သန်ရမယ်ဘယ်လိုရှင်သန်မှာလဲမကြောက်ရုံပဲရေရေဝုန်ဝုန်ရှင်သန်ရမယ်။ အကြောင်းရုံပဲရေဝုန်ရှင်သံမှုအတွက်အချက်၅ချက်မြတ်စွာဘုရားဟောပြနော်အချက်ဘယ်နှချက်လဲ၅ချက်အဲ့ဒီအချက်၅ချက်မှာသာပြီးသွားပြီးသွားပြီးဘုံဝ၅မိနစ်တရားလေးပြောပြနော်အရှိကြမှတ်မိမှာဆိုလို့၅မိနစ်၅မျိုးလောက်မှတ်ပြသွားပြကရန်တော်တွေကိုတနည်းသောကာမှာတာဝတိပြည်ကိုဆွေးတော်ကြောင်းတော်မှာတရင်သုံးနေတဲ့အချိန်မိမ့်နေဣဒာဘေကဝေဘေကုသတ္တဝတိ ဘေကဝေချက်သားချက်သမီးများတို့ဣဒအီလူလောကမှာသတ္တောမိမိမှာယုံကြည်မှုအပြည့်ရှိတယ်ဆိုလို့ရှိရင်ဟောဒီမကြောက်ရုံပဲရဲရဲဝုန်ဝုန်ရှင်သမ္မာရေကြောက်ရုံနေဆိုတဲ့သကလုံကိုမြတ်စွာဘုရားသာရိဇ္ဇသကလုံသုံးနေရဲရဲနေရဲဝုန်နေဆိုတဲ့သကလုံကိုမြတ်စွာဘုရားကဝိတာရထလုံး အဲ့ဒီနေ့မှာမှတ်သားမှာဒါရိဇာနဲ့ဝိသာရဒတရားဗမာလိုအရောမကြောက်ရုံပဲရင်းရင်းမှာဆိုတဲ့တရားမှန်တယ်လေမကြောက်ရုံပဲရင်းရုံမှာဘဝမှာကြောက်ကြောက်ယွန်းယွန်းနဲ့အသက်ရှင်သန်ရတာရှိတယ်ရင်းရင်းဝုန်ဝုန်အသက်ရှင်သန်ရတာရှိတယ်မကြောက်ရုံပဲမိမိကိုယ်ကိုယုံကြည်မှုအပြည့်နဲ့ရင်းရင်းဝုန်အသက်ရှင်သန်နေတယ်ဆိုလို့ရှိရင်နံပါတ် 1 ယုံကြည်မှုအဲ့ဒါကိုစာမားတော့တတ္တောဟောတိတတ္တာလို့ပြောတယ်ဘယ်လိုပြောတာလဲပါဠိစကားလုံးတတ္တာတယ်လို့မှတ်လဲငါလုံးတော့မှတ်မှာနော်တတ္တာဆိုတာ ကွန်ပျူတာဖေးဒါပြောတာကွန်ပျူတာယုံကြည်မှုပြည့်တဲ့ဘဝကိုရှောက်လန်းယုံကြည်မှုပြည့်တယ်ဆိုလို့ရှိရင်မိမိဘဝမှာအကြောင်းအကျိုးကျင်းတယ်ဘယ်လိုခက်ခဲမျိုးတွေဘယ်လိုကြက်တဲ့မျိုးတွေရင်ဆိုင်နေရပါစီမကြောက်ရုံ ဘဝမှာကြောင်းနေဆိုတော့မရှိဘူးယုံကြည်မှုနဲ့ကြောင်းခြင်းကိုကြော်လွားမှာလေယုံကြည်မှုနဲ့ကြော်လွားရမယ်ဒါကိုပဲဟိုးအလာဘကသုတ္တမမြတ်စွာဘုရားကတတ္တရာတရတိဩကံတတ္တရာယုံကြည်မှုတတ္တရာတရားဖြင့်ဩကံဘဝဩကဘဝရည်ရင်ဘဝလိုင်းလုံးဘဝခက်ခဲတွေကိုတရတိကူးဖြတ်လိုက်စမ်းမှာဒီတာရိဇ္ဇသုတ္တမကျတတ္တဟောတိချက်သားချက်သမီးတို့ရေမိမိတို့ရဲ့ဘဝမှာ ယုံကြည်မှုတတ္တာတရားရှိတယ်ဆိုလို့ရှိရင်ဘဝမှာကြောက်ရွံ့ခြင်းတွေကင်းပြီးတော့ရေရေဝုန်ဝုန်ရှင်သန်ရတယ်အကြောက်တရားတွေနဲ့မရှင်သန်ခြင်းဘူးเนาะမိမိဘဝမှာရေရေတင်းတင်းရေရေဝုန်ဝုန်နဲ့ရှင်သန်ခြင်းနဲ့ဘဝကိုဖြတ်သန်းခြင်းနဲ့ဆိုလို့ရှိရင်တေယုံကြည်မှုရှိရမယ်။ဘာရှိရမှာလဲ။ယုံကြည်မှုရှိရမယ်။စာလို့တတ္တာလို့မှတ်လိုက်။စာလို့ဘယ်လိုမှတ်မလဲ။ သူကဘုံမှာကွန်ဖီဒင်းအင်ဖေးသ်ပါလာပြန်လိုက်ကွန်ဖီဒင်းအင်ဖေးသ်လို့ပါလာပြန်မလဲကွန်ဖီဒင်းအင်ဖေးသ်ဟောစေမှုသွားမယ်လို့အရင်ညီမလေးဒါလေးမှတ်နော်အင်္ဂလိပ်စကားလုံးအများနဲ့နေ့စဉ်သုံးခေတ်လောက်အောင်နော်စေမှုလုံးလုပ်တယ်ဆိုလို့ရှိရင်အင်္ဂလိပ်နဲ့လုံးလုံးမှာဆိုတာဒါဒီကောင်းမှတ်အဲ့တော့တတ္တာနံပါတ်1ရပြီနော်မကြောက်ရုံပဲရင်းဝုန်ဘဝမှာရှင်သန်ခြင်းလို့ရှိရင်နံပါတ
में
in rumachin confidence ne dhamma ko faith shi ya me te ya ba ne twa me ne ga tilawa hodi bhagave chinta chatami mya ru tilawa song thain mu ko jin tila shi lai cha san ma mimi ma ko jin tia ri kaung mu ne ma ywe ma shi u no ba ma ma la so ba ma ma lo khu ko jin tia ri kaung mu ni de song thain mu ko jin tila de shi ni de so lo ji बदू मा चौ से हम लोग को मारा लौठा रहा बहुत मुशी लो बहुत अमार मसी अमा ने अमा के कुछ दिला सौथी मुसी जा लो सी ये वो मुझे नए रे तो अमारे लौठा रहे लूरी कुछ नहीं हम कौन लूरी प्रीत ठेले में टू ये ये नारे मी उदा भी बोलो नो ये वो मुझे ना ये वो नो वहाँ बा अमा ही रे မလုံးဘူးရေးကြည့်တယ်မကြောက်ရွံ့ပဲရေးရင်ဝုန်းဝန်ရှင်းတန်းနေတယ်ဆိုလို့ရှိရင်เนาะအမှားကြီးတွေမလုံးဘူးရေးကြည့်တယ်ဘာရေးကြည့်တာလဲမှားကြီးတွေမှားကြီးတွေဆိုတာကတော့ကိုကျင်းတီလာကိုပြောတာပဲကိုကျင်းတရားကိုကျင်းတရားဆောင်ထင်းရမယ်ကိုကျင်းတရားနဲ့ပြည့်စုံတယ်လူကိုကျင်းတရားဆောင်ထင်းတယ်လူဆောင်ထင်းမှုတီလာရှိတယ်လူတွေတွေ့ကြတော့ဘဝမှာဘာမှကြောက်ရွံ့စရာမရှိဘူးသူမှာเนาะ ပေါ်မှာမားတာဘာမှလုံးထားဘူးเนาะမိမိမိသားစုမကြိုက်တာလည်းမလုံးမိဘူးမိမိဘဝန်ချင်းမလိုက်မကြိုက်တာလည်းမလုံးမိဘူးမိမိရက်ွက်နေရက်ကလူရက်ကသူသားတွေပေါ်မှာလည်းမားတာမလုံးမိဘူးမိမိမျိုးသူမျိုးသားပေါ်မှာလည်းမားတာလည်းလုံးထားတာမရှိဘူးကိုကျင်တရားကောင်းကောင်းနဲ့ကိုမိသားစုပေါ်မှာဆက်ဆံတယ်ကိုသင်ငယ်ချင်းပေါင်းသင်ပေါ်မှာဆက်ဆံတယ်ကိုရက်ကသူကြီးကသူအမျိုးသူမျိုးသားနေသူနေသားနိုင်ငံသူနိုင်င
ပုဂ္ဂိုလ်ကမကြောက်ရွံ့ပဲရေးရေးဝုံဝုံရှင်းနိုင်ရတယ်ဒီလိုမှမဟုတ်ဘဲနဲ့တခြားလုံးမှားရည်လှုပ်လာခဲ့လို့အတွက်ကြတာသူ့မှာဘဝတခြားလုံးကြောင်းနေရတယ်အပြင်းနေရတယ်ကြောင်းနေရတယ်နော်ရေးဝုံမရှိလို့ရေးဝုံမရှင်းနိုင်ရတဲ့ဟုတ်ကြောင်းကျင်ကင်းပြီးရေးဝုံရှင်းတန်းနေတဲ့ဆိုလို့ရှိရင်နမနိကသီလရှိရပါရှိရမှာလေ တိလာကိုဘုံဘာသာပြန်နေမယ်ကာရိတာဒါမှမဟုတ်ဂုတ်ကွန်ဒက်နော်ဂုတ်ကာရိတာကာရိတာလေးဓမ္မတာလည်းသကလုံးလေးကာရိတာနော်တိလာကိုဘာသာပြန်မလဲကာရိတာကောင်းမှာပေါ့နော်ကိုချင်းတိလာကောင်းမယ်ပေါ့ကောင်းပါလေကိုချင်းတိလာကောင်းမယ်ဒါဆိုလို့ရှိရင်မကြောက်ရွံ့ပဲရင်းဝုံရှင်သန်ဖို့ဆိုတဲ့တရားမှာနမနှစ်ရှိရမယ့်တရားက ဒီလာရှိရကိုကျင်းဒီလာရှိရမယ်။မရှိရမှာလဲ။ကိုကျင်းဒီလာရှိရမယ်။သူ့ကိုပမာလို့စောင့်ထိန်မှုရှိရမယ်။မစောင့်ထိန်မှုရှိရမှာလဲ။စောင့်ထိန်မှုရှိရမယ်။ကိုယ်ကိုလည်းစောင့်ထိန်မယ်။နှုတ်ကိုလည်းစောင့်ထိန်မယ်။စိတ်ကိုလည်းစောင့်ထိန်မယ်။ကိုနှုတ်စိတ်သုံးပါးကိုစောင့်ထိန်မယ်။ဘာကိုစောင့်ထိန်မှာလဲ။ကိုနှုတ်စိတ်သုံးပါးကိုစောင့်ထိန်မယ်။ကိုနှုတ်စိတ်သုံးပါးကိုအလိုမလိုက်ပဲ ဆောင်းဆောင်ဈေးဈေးနဲ့ကိုရင်တရားထိမ့်ပြီးတော့နေတဲ့လူတယောက်ကလောကမှာကြောင်းကျင်ခင်းပြီးတော့ရေဝန်စွာအသက်ရှင်တန်ရတယ်เนาะစာလိုကတီလာပမာလိုကကိုရင်တီလာဆောင်းထုံးမှုအင်္ဂလိပ်လိုကကာရိတာเนาะအင်္ဂလိပ်လိုမှတ်ထားမယ်ကာရိတာဒါဆိုရင်ဘုန်းဘုရားနဲ့နှစ်ချက်ရပါပြီတိတ်ကတိတ်ကစာလိုပါလေတိတ်ကပါရှိရမလားစာလိုကတတ်တာရှိရမယ်ပမာလိုကယုံကြည်မှုရှိရမယ်ယုံကြည်မှုနဲ့ဘုရားမှာရှင်တ
ော့ faith နော်နှစ်ချက်မှာ confidence and faith နော်နှစ်က character နှစ်ချက်ရပါနော်တတော်ဟောဒီဒီလဝဟောဒီနံပါတ်3ကဘ ਹੁ တုတော်ဟောဒီဘ ਹੁ တုတော် general knowledge ပြောတာပေါ်မှာတဲ့အသိပညာနဲ့အတတ်ပညာနဲ့အကြမ်းမြင်ဘုသူတာနဲ့ဘာမှမတတ်တဲ့လူတွေကသိပြီးတော့ကြောက်တတ်တာပဲဟိုအကူတရားကူနဲ့ပေါ့အသိပညာတတ်ပညာကျော်ဝပြုစုံတဲ့လူကမကြောက်ဘူးပေါ်မှာရေယုံဝန်ကိုဆိုင်ရတယ်ပေါ်မှာရေယုံဝန်ရှင်သန်ရက်တည်ဖို့အတွက်ဘုသူတာအကြမ်းမြင်ပြည့်စုံရမယ်ဘာပြည့်စုံမှာလဲဘုသူတာအကြမ်းမြင်ပြည့်စုံရမယ်ဘုဒ္ဓဆိုတာစာလို့နမူရတော့တုတ္တတုံနဲ့ရှိရဘုဆိုတာကတော့ general ပေါ့အများကြီးလို့ထိပေးရဘုဒ္ဓရှိရဘောမှာကြောက်ရင်ကျင်းပြီးတော့
ရဲဝန်စာရှင်းသင်မှုတွေနံပါတ်3ကဘာရှိရမှာလဲဘုသူဒ္ဒရှိရမယ်ပမာလို့ကတော့အကြမ်းမြင်ဘုသူဒ္ဒအကြမ်းမြင်ဘုသူဒ္ဒများချင်းအင်္ဂလိပ်လိုကတော့ general knowledge အင်္ဂလိပ်လိုပါလေသူငယ်စဉ်ကပညာရေးသင်ရတယ် education အဲ့ education is for the general knowledge နော် general knowledge တစ်သက်ရတာအင်္ဂလိပ်စကားမှာရှိတယ် knowledge leads to wisdom knowledge leads to wisdom ဘုသူဒ္ဒကဟိုအသိဉာဏ်ပညာကိုအဆောင်စေတယ်ဖြစ်စေတယ်ပေါ့ဘုသူဒ္ဒကအကြမ်းမြင်ဘုသူဒ္ဒကအသိဉာဏ်ပညာကိုဖြစ်စေတယ်ဘုသူဒ္ဒမရှိရင်အသိဉာဏ်ပညာမရှိဘူးအဲ့တော့ဘုရားမှာရဟန်းစာရှင်းသားမှုအတွက်ကြောင်းချင်းနေခင်မှုအတွက်လောကီဘုသူဒ္ဒတွေလိုအပ်တယ်ကမ္ဘာဘုသူဒ္ဒတွေလိုအပ်တယ်စီဝါရေးဘုသူဒ္ဒတွေလိုအပ်တယ်လိုအပ်ဘူးလားလိုအပ်တယ်နော်မျက်စိတွေဖွင့်ထားလဲဖွင့်ထားလောကီတွေမှာရဲရဲဝံ့ဝံ့ရှင်းသားမှုအတွက်မျက်စီလည်းဖွင့်နားလည်းစွန့်တာအသိပညာအတတ်ပညာဘုသူဒ္ဒတွေတိုးဝဖို့ဘုသူဒ္ဒတွေညာပြအောင်မျက်စီဝင်နားစွန့်ထားရမယ်သင်္သင်တည်တဲ့ပညာရည်တွေသင်ရမယ်အင်္ဂဇာမသာကုညာဘာသာရတ္တိဂျပန်စာတွေနောက်တစ်ခါကျတော့စီဝါရေးဘုသူဒ္ဒတွေဖတ်ရမယ်မှတ်ရမယ်နော်ကိုယ့်အတွက်ဘုသူဒ္ဒဖြစ်စီမဲ့အရာဆိုလို့ရှိမျက်စီနဲ့လည်းသင်နားနဲ့လည်းသင်စာတွေဖတ်ဘုသူဒ္ဒတွေဖတ်သိလားမနော်အဲ့ဒီမှာဝမ်းစာပြည့်ထည့်ထားအဲ့လိုဘုသူဒ္ဓကျော်ကပြည့်စုံမှုတယောက်ကလောကမှာမကြောက်တော့ဘူးမကြောက်ချင်ဘုသူဒ္ဓပြည့်စုံရမယ်ဘာပြည့်စုံမှာလဲဘုသူဒ္ဓပြည့်စုံသူတယောက်တော့ကြောက်ချင်ကင်းပြီးတော့ရဲဝံ့ခြင်းနဲ့ပြည့်စုံတယ်ရဲရင်ခြင်းနဲ့ပြည့်စုံတယ်သာရိဇ္ဇဆိုတာမရှိတော့ဝိသရဒ္ဓမရှိတယ်သာရိဇ္ဇဆိုတာကြောက်ရွံ့တာဝိသရဒ္ဓဆိုတာရဲရင်သာရိဇ္ဇဆိုတာဘာလဲကြောက်ရွံ့ဝိဒါရထဆိုတာကရဲရင်တာကိုမတင်နေဟောပိန်းတာတာရိဇာတုကိုရင်ကုရဏီကတာရိဇာတုကိုယူပြီးတော့သူအစ္စရိမတိတိကုမ္ပဏီမင်းသားစုကိုဘုံမှာဓမ္မနဲ့ဆောင်နေဟောပိန်းနေနော်ကြောင်းချင်းကင်းပြီးတော့ရဲဝန်းစာမိမိဘဝယက်ဒီရှင်သန်မှုအတွက်နမနိတ္တတရားရှိရမယ်နမနိကသီလရှိရမယ်နမသုံးကဘူသူဒ္ဒရှိရမယ်နမသုံးမှာရှိရမှာလေဘုသူဒ္ဒရှိရမယ်ဗမာလိုအကြမ်းများဘုသူဒ္ဒအင်္ဂလိပ်လိုမှတ်လိုက်ခဏဘုသူဒ္ဒအင်္ဂလိပ်လိုမှတ်လိုက်လေ general knowledge ဟောပြီးသုံးခုရပါတယ်เนาะပြီးမှ၅ခုပျောက်စီမိမှာဟိုသုံးခုတော့ရပါเนาะကြားရတယ်လို့နာမြားသိလို့အတန်ရှင်းလို့ဒီပဲစီလေးကျန်နေတယ်ပေါ့เนาะအဲ့ဒါမှတ်တာထားပဲသုံးရတာနံပါတ်၄သွားမယ်နံပါတ်၄ကအာရဒ္ဒဝီရိယဟောတိအာရဒ္ဒဝီရိယကျူစာအားထုတ်သောလုံးလဝိရိယနှင့်ပြည့်စုံသည့်ဟောဒီဖြစ်ပါ၏ဘဝမှာကြောင်းကျင်ကင်းပြီးတော့ရဲဝံ့စွာအသက်ရှင်သူအသက်ရှင်လူသူတယောက်သည်ကျူစာမှုလုံးလဝိရိယရှိရမယ်ကျူစာအားထုတ်မှုရှိရမယ်မရှိရမှာလဲကျူစာအားထုတ်မှုရှိရမယ်ဗမာလူစာလုံးကတော့လုံးလဝိရိယရှိရမယ်အဲဝိရိယရှိရမယ်ပါဠိထဲမှာတော့လုံးလမပေါဘူးဝိရိယပဲရှိတာနော်ဝိရိယရှိရမယ်။ဘာရှိရမှာလဲ။ဝိရိယရှိရမယ်။ဟိုပမာလူကျတော့ကြိုးစားတမှုရှိရ။နော်။အဲ့ဝိရိယကိုပဲဟိုအရင်လည်းပြောပါတယ်။ active နော်။ energetic ဘာသာပြန်တာ။မြဲတဲ့ active ဖြစ်နေရမယ်။တက်ကြွနေရမယ်။အဖြစ်နေမှာလဲ။တက်ကြွနေရမယ်။လောကမှာကြောင်းကျင်ကြီးပြီးတော့ရဟန်းစာအသက်ရှင်လို့သူတယောက်ကပြင်းနေလို့မရဘူး။ဤသူတယောက်ကအစဉ်ကြီးနေအကြောင်းမျိုးစုံတွေပြပြီးတော့အေးမွားသေးလို့ပင်မလို့နော်ကျမကြီးမကောင်းလို့မျိုးစုံအကြောင်းပြသူ့မှာ reason တွေများရှိတယ်ပြင်းနေလို့တရားမှာအကြောင်းပြတွေများရှိပြင်းနေလို့တရားမှာဗာလေးများရှိတာလေအကြောင်းပြတွေအများကြီးတယ် reason တွေများတယ်စင်ကြီးတွေပေါ်တယ်နော်ကုသီတော်ဟောတိဘောမှာရေးရင်ဘုံအသက်မရှင်ရမင်းနဲ့ကြောင်းကြောင်းယွန်းနဲ့အသက်ရှင်နေသူတရားသူရဲ့အာဏာချက်ဒီကုသီတော်ကုသီတယ်ဆိုတာကပြင်းကြီးတယ်ကုသီတော်ဆိုတော့ကလည်းပြင်းသူတယောက်ကတော့လောကမှာတောက်ကြုံဘာမှရှိမဆိုင်ခြင်းဝါလုံးတိုင်းဖြစ်ပါမလားဝန်နာသွားရောအောင်မြင်မလားဝန်နာလည်းမသွားရဲဒါလည်းမလို့ရဲနော်ဝန်နာမသွားရဲဒါလည်းမလို့ရဲဟိုကလည်းမပြောရဲဒါလည်းမပြောရဲဆိုရင်အဲ့ဒီတယောက်ကဘဝမှာကြောက်နေရပြီကြောက်ခြင်းကင်းပြီတော့ရဲဝံ့စွာရှင်ဆိုင်ခြင်းလေဘောမှာရှင်သန်ခြင်းလေဆိုလို့ရှိရင်ကြောင်းခြင်းကင်းလုံးဝဝိရိယနဲ့ပြည့်စုံရမယ်เนาะ
ရင်းမှုရှိရဘူးလုံငါဝိရနဲ့ပြည့်စုံရမယ်ဘာမရှိရဘူးလဲရင်းမှုမရှိရဘူးဘာနဲ့ပြည့်စုံမှာလဲလုံငါဝိရနဲ့ပြည့်စုံရမယ်နော်ပြင်းထားကိုကုတီတော်စားထဲမှာတော့လုံငါဝိရကျတော့အရထဝိရယောအရထဝိရယောဒီဘဝတို့တက်ဖို့အတွက်ကြောက်ရွံ့ခြင်းကင်းမှုအတွက်ကျိုးစားအားထုတ်ကုလုံးလာဝရရနေပြည့်စုံသည်ဟောဒီဖြစ်ပါ၏ဒါဆိုလို့ရှိရင်မကြောက်ရွံ့ပဲရုန်းစွာသက်ရှင်သန်မှုအတွက်နံပါတ်၄ရှိရမှာကဝိရိယရှိရမယ်မရှိရမှာလဲဝိရိယရှိရမယ်ဗမာလူမတ်ရှင်ကျိုးစားအားထုတ်မှုရှိရမယ်ဗမာလူကပါလဲကျိုးစားအားထုတ်မှုရှိရမယ်အင်္ဂလိပ်လူမတ်ရှင်ကတော့ active ဖြစ်နေရမယ်မဖြစ်နေမှာလဲအင်္ဒီဖြစ်နေ active ဖြစ်နေရမယ်လေးလုံးရပါမယ်နော်မလုံးရပါဘူးလေလေးလုံးမမိခင်နေမိတယ်အောင်နံပါတ်၁ကစားလိုပါရှိရမယ်တတ္ထာရှိရမယ်တတ္ထာဆိုတော့ဗမာလူလိုယုံကြည်မှုရှိရမယ်အင်္ဂလိပ်လိုလိုမှတ်ခဲ့ confidence ဒါမှမဟုတ် faith နော် faith မှတ်တော့နံပါတ်၂သွားမယ်နံပါတ်၂ကဘဝမှာအကြောင်းချင်းကြီးပြီးတော့ရဲဝန်းစာရှင်သန်မှုအတွက်ပါရှိရမယ်နံပါတ်နှစ်အဲ့ဒါနံပါတ်သုံးအဲ့ဒါလုံးလုံးတွေနံပါတ်လေးသိလားရှိရမယ်ဟုတ်တယ်တော်သေးတယ်အကုန်လုံးမတော်တာမမို့ကြမ်းတိုက်ရတော့တို့လေးလွတ်သွားတာသမီးတော်တိုက်ရတော့မသမီးတော်မဖြေနိုင်မတော်တာဖြေနိုင်နံပါတ်နှစ်ကသိလားရှိရမယ်သီလကိုမာလို့ပြောတော့ကိုကျင့်တရားနော်ကိုကျင့်တရားသီလအဆောင်ထည့်မှုရှိရမယ်အသီလကိုဘုံဘောကွနာဘာလားဘလို့ပြန်ပြီးခဲ့တော့အင်္ဂလိပ်လိုကလေးတားအေးဟုတ်ပြီမှတ်မိလို့တော်သေးတယ်မှတ်မိလို့တိုက်အောင်မှသူတို့ကျန်တိုက်အောင်မနော်အဲနံပါတ်၄ရောက်သွားပြီနံပါတ်၄ကစာလို့မရှိရမယ်ဟုတ်တယ်ရဲဝံပမာလို့စာလို့ရရဲဝံတာမဟုတ်သေးဘူးအဲရဲဝံတို့နံပါတ်၄ခုနကမှပြီးသွားတယ်ဘာဆိုလို့ရှိရမလဲအင်္ဂလိပ်လိုအပ်တဲ့တကမလူးလို့လို့ဆိုတာတကြွရာမှာလို့တယ်စာလို့နည်းနည်းပဲလို့တော့တယ်နီးရောနီးတာစာလို့ပါတယ်ကျူစာအထုံးမှုပမာလို့တကြွရာနော်စာလို့ပါတယ်ခေါနာပမာစကလုံးမှာလည်းပုံနေတယ်သုံးလဝိရိယဟုတ်တယ်အခြေခြံပြုတ်ထပ်ပြုတ်ပါတယ်သုံးလဝိရိယခုလုံးလာပါဝိရိယပေါ့နော်ပါဠိမှာလုံးလသုံးလပမာစကလုံးပါဠိရဝိရိယပဲရှိတယ်ကြားရတယ်လို့ရှိရင်အကြောင်းမှာရေဝန်စွာရှင်သန်မှုအတွက်လေးလုံးတော့ရတယ်တမငါးသွားမယ်သမငါတော်ပညာဝါဟောတိဘေကွေအချက်သားချက်သမီးများတို့ပညာဝါအသိဉာဏ်ပညာရှိသည်ဟောတိဖြစ်ပါ၏ဘုရားမှာမကြောက်ရွံ့ပဲရုန်းစွာရှင်သန်မှုအတွက်လူတိုင်းလူတိုင်းအသိဉာဏ်ပညာရှိရမယ်ဘာရှိရမှာလဲအသိဉာဏ်ပညာပါဠိစကားလုံးအတူတူလေးပဲပညာရှိရမယ်ပါဠိလိုဘာရှိရမလဲဗမာလိုကတော့အသိဉာဏ်ပညာရှိရမယ်ဗမာလိုကပါလဲအဲဘုံလိုပမာတွေကပါဠိစကားလုံးမွေးစားပြီးတော့ပညာကိုလည်းပညာလိုယူသုံးတယ်ဝိရိယကိုလည်းဝိရိယနဲ့ယူသုံးတာပဲเนาะအဲတော့ဝိရိယပမာစကားလို့ထင်မှာတကယ်တမ်းမွေးရပါဠိပဲပညာလည်းပမာတွေမွေးယူတာကမွေးရပါလေပါဠိနမငါပညာပေါ့အဲဒီအသိဉာဏ်ပညာရှိရမယ်အခုဆောတော့ဘုံနံပါတ်၃တော့ပြောခဲ့တဲ့ knowledge leads to wisdom ပညာဟုဘာသာပြန်ရင် wisdom ဘာသာပြန်ပညာဟုလိုဘာသာပြန်မလဲ wisdom wisdom ကအသိဉာဏ်ပညာเนาะအမှားမှအကောင်းဆုံးအကြောင်းပြုခွေကြဝေပန်တိတော့တိတတ်တာအသိဉာဏ်ပညာနော်ပညာမရှိဘူးဆိုတာအမှားမှအကောင်းဆုံးအကြောင်းပြုမရှိတာနော်သိဉာဏ်ပညာမရှိသူတယောက်ကဘဝမှာကြောက်ရွံ့နေရတယ်ဒါပေမဲ့အသိဉာဏ်ပညာရှိသူသိဉာဉ်ပညာနဲ့ပြည့်စုံသူတယောက်ကဘဝမှာကြောက်ရွံ့ကင်းပြီးတော့ရေဝန်းစွာအသက်ရှင်နေရတယ်ယတ္တိရအဲ့တော့မကြောက်ရွံ့ပဲရေဝန်းစွာအသက်ရှိနရှင်ယက်တိဖို့အတွက်ဘယ်ချက်ရှိရမှာလဲ၅ချက်ရှိရမှာအဲ၅ချက်ဒီကမင်းတို့မမီလောက်ပါပဲကဲနံပါတ်၅စပြီနံပါတ်၅မမီခင်နေဘာရှိရမှာလဲနံပါတ်၅ခုနကပြောရတာမကြောက်ရွံ့မရုန်းစွာတက်ရှိနေမှုအတွက်နံပါတ်၅ဘာရှိရမှာပညာဟုတ်တယ်အသိဉာဏ်ပညာတော်တော်တော်ဝမမတော်တော်မမီတယ်ပညာနံပါတ်၁ကပါဠိကပညာရှိရမယ်ဟိုမှာလို့တော့အသိဉာဏ်ပညာရှိရမယ်ခုနအဲ့ဒီလိုဘယ်လိုမှတ်လိုက်လဲဆရာမပညာဘယ်လိုအဲ့ဒီလိုမှတ်လိုက်လဲ knowledge ကတုဒ္ဒ
knowledge leads to wisdom of your life. Wisdom of life. Pinya, hobby. Pinya, wisdom of mamma. Pinya, blue mamma. Wisdom, I hope you. Namanga, ya, love. Not going to be on me, mamma. You might tell me, no? Can never leave mamma, never leave mamma, never leave a year, may. A dear be English, ya, ma, do love it. Kelo bomb, mamma. Choose out to me, hold it. Baligulu, Badia. Could not be over Mazagum, mother, don't you? Do that to doubt. We don't know where we are, man, and Mandavi. Mamma, maybe you're by Babi, we are. Never don't want me, never do. Carida never knew. General knowledge, English genealogy, or whatever English mummy name, no? Knowledge, Palidu, man, no? Duda, Bududa, Yogiang, Vasia Malay, Bududa, Yame, Jami, Yame, Yora, Malu, no? Duda, Jami, Huam Yal, I'm Sabah, Valabian, Jomapi, Bududa, General Knowledge, never do. Namaniga, Vare, Dila, Yame, Kujin, Dila, Yame, Dila, Balilo, Dila, to English, Valabian, Karita. Kujin dia sahun musia me, kujin tu dia sahun situ dia kalau loga ma bau ma macam, ini yang ada sih ni, kaya ni mana dia jangan orang ni, ni mana dia luar le, salu abu kore, alam malu bi, salu, dah dah sih me, tu English rupu rumah kali, komedian tau deh, ada mula bama kat dia tu, faith hobi kaya, hobi. No, no, drive a Brahmaya or other, no, no, Mammy, Mother, I am. At a home, the need, you're running it, that is a dog, which he can be a hobby, Raga. Majayo, ye, yes, or Shanta Ma, Sure, Taya, Padiale, Majayo, me, yes, or Shanta Ma, Majayo, me, you do Boama, John Jim, Kim, you, yes, or Shanta Mood, where she am at seven and chelly. Maja, suji lah, dadah, dila, miadu dahane, lola benya, sidu ma, manzwa ye ye de, dadah, dila, miadu dahane, lola benya, sidu ma, manzwa ye ye de, suji ao. Dada dila miyadu dhane laula benya shidu ma manswa ye ye de. Now the call. Dada dila miyadu dhane laula benya shidu ma manswa ye ye de. Ida begawe begu dada wadi dila wadi. Bodhudo hodi, arada viriyo hodi, binyawa hodi. Bhengave chyata jitamimya durogam maundu. Ida iloga nai. Bhengva jenyadi dado yonjimu tadadiyane bhezondi hodi phyapai. Dilawa kuchyen dilane bhezondi hodi phyapai. Bodhudo miyato jamiyashiti hodi phyapai. Arada viriyo, bhenji chen kembiro, choza do chen longla uriyane bhezo niya dhoti phyabhai. Pinyawa dinya pinyane bhezo niya dhoti phyabhai. Iti dhota dhamya swabhyati, tete di kaunswa madwe ojado mulai bhave dhati. Arini, chongjim.